2018ခုနှစ်ဇန်နဝါရီလမှာကျင်းပမယ်လက်လက်မဲဆန္ဒနဲ့ဆင်နီယာအတွက်ကိုရကြေးကော်မရှင်ရဲ့ဖွဲ့စည်းထားပြီးမဲဆင်းပြုစုဖို့လုံဆောင်နေတယ်လို့ပြည်အောင်စုရွေးကောက်ပွဲကော်မရှင်ကပြောပါတယ်။အောင်ဆောင်ကသတင်းပေးပို့ထားတာပါ။ အဲ့ဒါလေးဆိုရလဲထားမှာဒုတိယကြိမ်ထပ်မှကျင်းပမယ်ဂျာပြရွေးကောက်ပွဲကိုနှစ်ထောင်ဆယ့်ရှစ်ခုနှစ်အတွင်းမှာကျင်းပမှာဖြစ်ပေမဲ့ရတ္တိကြတတ်မှတ်ထားတာမျိုးတော့မရှိသေးဘူးလို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကပြောပါတယ်။တရှိချိန်မှာတော့ဂျာပြရွေးကောက်ပွဲကျင်းပဖို့ပထမတတ်မှတ်ထားတဲ့လက်လက်မဲဆန္ဒနဲ့ဆယ်နေရာအတွက်ရကြေးကော်မရှင်အဖွဲ့တွေဖွဲ့စည်းထားပြီးမဲဆ
အရခိုင်လုံးများများတော်တော်လေးပြီးပါပြီဖက်စီပြီးပါပြီအပြားနောက်ဆုံးပြင်ဆင်နေတဲ့အချိန်တွေကကျွန်တော်တို့ကမဲစင်ပြည့်စုံရေးအတွက်ဒါဆွေးနွေးနေနိုင်တယ်ဒီလက်လက်မဲဆန္ဒနဲ့အတွက်ပြင်ဆင်ပြည့်စုံဒါအဲစီစဉ်ဆောင်ရွက်နေတာဖြစ်တယ်ရွေးကောက်ပွဲကျင်းပတာဟာဒီမိုကရေစီစနစ်အတွက်အခြေခံအုတ်မြစ်ဖြစ်တာကြောင့်လက်လက်ပြည်တရားမျှတတဲ့ရွေးကောက်ပွဲတွေကျင်းပနိုင်ရာတိုင်းပြည်တော်ဝင်ယူထားရတဲ့အစိုးရရဲ့တာဝန်တရားဖြစ်သလိုအစိုးရအနေနဲ့လက်လက်ပြည်တရားမျှတတဲ့ရွေးကောက်ပွဲကျင်းပနိုင်ဖို့ဟာနေမြေဒီသတည်ငြိမ်အေးချမ်းမှုရှိမှကျင်းပနိုင်မှာဖြစ်တယ်လို့လည်းပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကဆိုပါတယ်။ပြည်နေရပြောတဲ့ခါကရခိုင်2010ရောက်2015မှာကျင်းပနိုင်ခဲ့တဲ့လက်ဆန္ဒနဲ့ရှိပါတယ်။အဲ့ဒါဘွားကိုပါအုပ်ချုပ်ရေးအတိုင်းတည်းပါနော်။အဲအဲ2010မှာလည်းမကျင်းပနိုင်ခင်2015မှာလည်းမကျင်းနိုင်ဘူး။အခုလာမဲ့ကြားဖြတ်ကြတော့ကျွန်တော်တို့ဒါလက်ဆန္ဒနဲ့တတ်မှတ်ခြင်းနဲ့ပတ်သက်ပြီး UEC မှာတော့တောင်းရှိပါတယ်။သို့တော်ဥပဒေရဒါတရားမျှတတဲ့ယူကောက်ပွဲဖြစ်မဖြစ်ဆိုတာနည်းနည်းလုံခြုံရေးကတက်ဆိုင်တာကျွန်တော်တို့ဆက်တွေ့ဆောင်ရမယ်။နည်းမြေအချမ်းလုံခြုံမှုရှိမှာပဲ။ကျွန်တော်တို့လွတ်လပ်တရားမျှတယူကောက်ဖြစ်မှာဖြစ်တယ်။ကျွန်တော်တို့ကမဲဆန္ဒနဲ့ဖြစ်ပြီးဖြစ်တယ်။လက်လက်မဲဆန္ဒနဲ့လို့ဆက်တော့ဘာဖြစ်ပါလဲ။ဇပိယူကောက်ပွဲပြုလို့မဲ့လက်လက်မဲဆန္ဒနဲ့တွေဟာပြည်သူ့လွတ်တော်အတွက်ချင်းပြည်နယ်ကံပတ်လက်မဲဆန္ဒနဲ့ရှမ်းပြည်နယ်လက်ချမဲဆန္ဒနဲ့အမျိုးသားလွတ်တော်အတွက်ကချင်ပြည်နယ်မဲဆန္ဒနဲ့အမှတ်နှစ်ပြည်နယ်လွတ်တော်အတွက်ချင်းပြည်နယ်မတူပီမဲဆန္ဒနယ်အမှတ်1ရခိုင်ပြည်နယ်ရသေတောင်မဲဆန္ဒနယ်အမှတ်2နဲ့တိုင်းဒေသကြီးလွတ်တော်အတွက်စကိုင်းတိုင်းဒေသကြီးတမူးမဲဆန္ဒနယ်အမှတ်1ပဲခူးတိုင်းဒေသကြီးအုတ်တွဲမဲဆန္ဒနယ်အမှတ်1မကွေးတိုင်းဒေသကြီးမင်းဘူးမဲဆန္ဒနယ်အမှတ1မန္တလေးတိုင်းဒေသကြီးသပိတ်ချင်းမဲဆန္ဒနယ်အမှတ1မန္တလေးတိုင်းဒေသကြီးရှမ်းတိုင်းသားလူမျိုးမဲဆန္ဒနယ်တို့ဖြစ်ကြပါတယ်ကျွန်တော်ကတော့အောင်ဆန်းပါ